ပြည်သူစောင့်ရှောက်ဖို့မဖြစ်မနေလိုအပ်တဲ့ကိုဗစ် 19 လူနာတွေကိုမိသားစုဝင်တယောက်ယောက်ကကူညီစောင့်ရှောက်ပေးနိုင်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနညွှန်ကြားရေးမှူးကပြောပါရတယ်။ဒီသတင်းကိုနူရာကပေးပို့ထားပါရရှင်။ ကိုဗစ်အသည်ပြုလူနာတွေထဲမှာယောဂလက္ခဏာပြင်းထန်ပြီးနောက်ခံယောဂရှိတဲ့တကြီးရွယ်အကူတွေနဲ့လှုပ်ရှားနိုင်စွမ်းရှိတဲ့ရင်းနှီးအစားအစာတွေကိုကိုယ်တိုင်စားသောက်နိုင်ဖို့ခက်ခဲရှိနေတဲ့လူနာတို့ချို့လည်းရှိနေတာပါ။အဲ့ဒီလူနာတွေကိုပြုစုဆောင်ရှောက်ဖို့မဖြစ်မနေလိုအပ်လာရင်သက်ဆိုင်ရာဆေးရုံအုပ်ချုပ်သူကိုတင်ပြပြီးမိသားစုဝင်တူအူကကိုကြီးဆောင်ရှောက်ပေးနိုင်တယ်လို့ပြည်
ဟုတ်ကဲ့ပါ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 ဟ
ပေါ်တော့ဒီခုံကလေးလက်ရှိရှိနေတဲ့အနေအထားအရဆိုလို့ရှိရင်ဒီလူနာသားတွေကိုအများကြီးလက်ခံဖို့ဆိုတာဘယ်လို့မှအဆင်မပြေဘူးပို့တွေ့လူနာတွေကနေပြန်ကူးဆက်နိုင်တဲ့အတွက်သူတို့ကိုတရားကူတာပေးနေရဖြစ်ပြီးပြည်သူစောင့်ရှောက်ပေးမဲ့သူတွေအတွက်နေရအခက်အခဲတွေတော့ဖြစ်နိုင်တယ်လို့လည်းဆိုပါတယ်ကိုဗစ်တီးပြူလူနာစေယုံတန်နေရတဲ့သူတွေထဲမှာအကူအညီပါမှတော်လာလှောက်ရှားနိုင်တဲ့သူတွေရှိရလို့
ชูสวยมาแล้วตรุโหถ้าแม้เอามาปုံมาโหไม่ซ้าหน่อยอูไม่ซ้าหน่อยอูตรุโหเดี๋ยวจะคือจะโหปิ้วสุบิ้วจุยได้หลูชิมาตรุซ้าหน่อยเนี่ยเอ่อมောင်เล้ชื่อตัวตรุชื่ออปายดิสวยเอ่อมောင်เล้ตั้วมาเยตาวาละชื่อเดตรุอะโหไอ้อะไรมาปัดไล่ดิอันนี้เฉยมาจ้ะมောင်เล้โนนี่เนี่ยจ้ะดีปอนันดียานี่เนี่ยเสี่ยวเหวินปากกะเปลี่ยนจิ้มเลยสรุปเลยตรุจ้ะโหละดีพ่อนี้สนามมาดูว่าท่อคนนั้นจ่อยดิว่าอปออปาจ้ะ ကိုဗစ်ကြောင့်သေဆုံးသူတွေထဲမှာအသက်အရွယ်ကြီးတဲ့သူတွေနဲ့နောက်ခံရောဂါရှိတဲ့သူတွေအများဆုံးပါဝင်တဲ့အတွက်လဲဆေးရုံမှာကုသနေတဲ့မိဘတွေအတွက်စိုးရိမ်တယ်လို့လဲမိသားစုဝင်တချို့ကပြောပါတယ်။ရောဂါလက္ခဏာပြင်းထန်ပြီးရောဂါအခန့်ရှိသူတွေတကြီးရေအိုတွေကိုရန်ကုန်တိုင်းမှာဖောင်ကြီးကိုဗစ်ကုသရေးစံတာဝေဘာကေတူကူဆေးယုံတောက်ကလာဘာတူကူဆေးယုံရန်ကုန်ပြည်သူဆေးရုံကြီးရင်းစင်ပြည